ဒီမင်းအောင်လိုင်းကိုချိန်ပေးမလားစစ်တီးကြိုင်းချက်ပေးမလားဟုတ်တယ်စနစ်တကျပုံစံမျိုးလိမ့်တာပေါ့နော်ဒါပေမဲ့အဲ့လိုလိမ့်ရခြင်းအကျိုးဆက်တွေကဆိုးတယ်ပုံမှန်သိလားကိုယ်ဆိုရင်ဘလောက်အဒီဟိုဖြစ်လဲတော့ယူဒီလောက်တော့မယ်ယူနီဖောင်းကိုဟိုဖြစ်နေတယ်ဆိုလို့ရှိရင်ယူနီဖောင်းကြီးလာပုံထားပေးမယ်ကွာလို့စစ်တိုက်ခံလိုက်ဟုတ်တယ်စစ်တိုက်ခံလိုက်ဟုတ်တယ်အဓိကဟိုစစ်တိုက်တယ်ဆိုတာလဲရီမန်းချက်ကိုအောင်မြင်ရင်အစင်းနီးပြူပါမျိုးရင်ရပြီတင်ကြီးတယ်ဟုတ်တယ်ပစိုးဆလွယ်တိုင်းပြီးတော့ဒါជីပေါ့တွေဒီပစိုးဆလွယ်တိုင်းတိုင်းအထဲထဲမှာထည့်ပြီးတော့မှစစ်တိုက်လို့အောင်မြင်ရင်လဲဟုတ်တယ်ပြီးတာပဲလေဟုတ်တယ်မဟုတ်တယ်ဟဲ့ဆောင်းဒီလေးတစ်ထည်တို့လို့ဟိုဗါလေတက်ရှိစီယိုတို့လို့ပြတော်စီနဲ့ဒီကြီးကအုတ်ထုတ်ကြီးနဲ့အချင်းညာကြီးလွယ်ပြီးတော့မှချင်းညာမဟုတ်ပါဘူးခေါင်းကြီးကြောပွေးကြီးလွယ်ပြီးတော့မှမင်းနေဘူးထဲမှာ6ကြီးနိုင်ွက်စစ်ဖို့ကျုပ်ဆိုတော့ခေါင်းကြီး6ကြီးဟုတ်တယ်ခေါင်းကမရှောင်းနိုင်ဘူးလက်ရှိအချိန်ကပို့တော်ဆိုးသေးတယ်အများကြီးအဲ့ဒီဟာတွေကိုဒီအဝါဖြစ်ခဲ့တဲ့တကယ်ဦးကိုဒီအောက်ခြေကိုဟိုအင်မတန်မှခွင်းလွတ်ပြီးခဲ့တဲ့ပြောပေါကတော့ဆိုးတယ်ဟုတ်ပြောပေါကတော့ဆိုးတယ်အင်မတန်မှခွင်းလွတ်ပြီးခဲ့တဲ့ဗိုလ်ချုပ်ကြီးတယောက်ရှိခဲ့ဘူးတဲ့ဟုတ်အဲ့တော့ဗိုလ်ချုပ်ကြီးကျော်ဝင်းဟုတ်ဗိုလ်ကြီးကျော်ဝင်းတော့အရင်တော့လေ့ကျင့်အရာရှိချုပ်ကိုဘိုးတို့ဘိုးလောင်းတော့လေ့ကျင့်အရာရှိချုပ်အဲ့ဒီမတိုင်ခင်ကသူကမပခတိုင်မှုနဲ့ဟုတ်ဘဝကတိုင်မှုသူအဲ့လိုဟိုတည်ရင်နေဒီရှည်တန်းထွက်မယ်ဆိုလို့ရှိရင်စစ်ထွက်ဝဲဆုံးစစ်ထွက်ဝဲဆုံးလာလာစစ်တာဝန်ကြီးလေးကအဆောင်ညာပါလာချန်တော်ပါလာပါပါလာညာပါလာဖနှက်ချိုးဝဲဖနှက်ချိုးသိရမလားဟုတ်တယ်အဲ့ဒါတွေရှောက်ပြီးတော့မှဟုတ်တန်းစီပြီးတော့မှကြိုးတန်းနေနဲ့ညှိပြဟုတ်ဘာမဟုတ်တဲ့အပူတွေပေါ့နော်ဟုတ်တယ်ဟုတ်တယ်လောက်တာလောက်တဲ့ချိန်မှာ तू ကအဲ့ဒီဗိုလ်ချုပ်ကြီးကျော်ဝင်းကအဲ့တိုင်းမှုဘွားနေ तू ကလာပြီးတော့မှစစ်တဲ့ချိန်မှာ तू ကဘာပြောလဲဆိုတော့ချန်တော်မေးရချန်တော်မင်းတကယ်ရှည်တန်းချန်တော်မင်းမင်းသေးနိုင်လို့မထမ်းသွားနိုင်လားအဲဆောင်းသူမထမ်းသွားနိုင်လားအဲနော်မင်းထမ်းသွားနိုင်ဆောင်းညာပဲဟုတ်တယ်ဟုတ်တယ်ပြီးရင်တော်သီးနဲ့မင်းအဲ့တော်သီးမင်းတကယ်သွားမှာလားမင်းတကယ်သွားနိုင်လားတောင်တက်နိုင်လားမတက်နိုင်အေးမတက်နိုင်ရင်ကင်းပတ်ကိုကိုတို့ဒီတော့ခေါ်တာတော့ဟိုဘောအဲလေတူလို့လဲခေါ်တယ်အငယ်ကင်းပတ်လို့လဲခေါ်တော့အဲကင်းပတ်ဆိုလဲကင်းပတ်နဲ့ငါကိုမင်းတို့စစ်ထွက်အစ်စ်ခံမှသည်တကယ်မြေပြင်မှာရှည်တန်းထွက်မဲ့ပုံစံနဲ့ပို့ပို့ပါပါဖြက်ဖြက်လက်လက်နဲ့သွားနိုင်လာနိုင်တဲ့ပုံစံနဲ့ပဲအစ်စ်ခံရမယ်ဆိုပြီးတော့မှပြောခဲ့တဲ့ဟာကဒါဗိုလ်ချုပ်ကြီးကျော်ဝင်းတယောက်တော့အဲ့လိုမျိုးနားလည်မှုရှိတဲ့ဗိုလ်ချုပ်ကြီးကျော်ဝင်းတယောက်တော့ဒါတွေ့ခဲ့ဘူးတယ်ပေါ့နော်ကျန်တဲ့လူတွေကတော့မရဘူးဟာဒါဘယ်မှညာတို့ညာမဘယ်တို့ဘယ်ဟာပြီးရင်ဘယ်ဟာဘယ်ဟာပြီးရင်ဘယ်ဟာဒီစစ်ကြောင်းတခွဲယုံမှလည်းကွာယုံမှုနဲ့မှထဲခိုင်းတာအီဖိုးတုတ်တွေရောဘာဒီရောညာနေရောညာတွေရောအိုးပိတ်ဖြူစားတွေရောဒီစက်စားတွေရောအဲသူကဘာနဲ့သွားအလားတန်သွားတူနေလဲဆိုအရှိန်းထွက်ခါနီးအေးဒီပုံထားတဲ့ပစ္စည်းတွေလေငမန်းလောရတွေရောချောင်းဘူးကျိုးတွေဟုတ်တယ်ရေပုံးတွေဘာဒီအကုန်လုံးကိုဒါသွားပြီးတော့မှဟာသားလေးသွားပြီးတော့ဟိုကြီးမိရေပေါ့နော်ဟာသားသွားကြီးမိရေဘာလဲဆိုသူကကကျင်လာဆိုရတိ8000ဆက်ရတိ8000ဆက်ဒါလူ8000လောက်တေးရမယ်ပစ္စည်းတွေနဲ့တရားဟုတ်တယ်ကကျင်လာရတိ8000ဆက်ဟာအောက်မကြီးရောနှစ်ယောက်တစ်ပိုင်းရဟာနှစ်ယောက်တစ်ပိုင်းဥမာသူကတကောင်ကိုယ်ကကြိုးကန်းနေပါတကောင်ကျိုးနေတယ်တကောင်ကန်းနေသေးတယ်သူအဲ့လိုမျိုးပေါ့နော်ဟိုမျက်မြင်လေးရောစီးကိုတွေ့တယ်လို့ပဲတရားအခြေရှည်တန်းထွက်ရမယ်ဘွာအဲ့လိုဖြစ်နေမျက်မြင်လေးရောစီးကြီးတွေ့ရောမျက်မြင်တယောက်ကစင်ချောက်ကိုကင်ပြီးတော့ဒါတိုင်လုံးကြီးလို့ပြောတယ်ကြည့်မျက်မြင်နောက်တယောက်ကအမီးကိုကင်တော့ကျိုးပြောတယ်မျက်မြင်ကိုကင်တော့ကျိုးပြောတယ်နေရွက်ကိုကင်တော့ရက်တောင်ပြောတယ်ကြည့်အဲ့လိုမျိုးတွေမျိုးတွေအဲ့ရဲတွေပေါ့သူကဟိုတကယ်တကယ်သူတို့အောက်ခြေကဖြစ်ပြနေတဲ့အောက်ခြေရဲ့စိတ်ဓာတ်ပေါ့နော်အောက်ခြေရဲ့စိတ်ဓာတ်ရဲ့အောက်ခြေရဲ့လောက်ကင်နိုင်တဲ့စွမ်းရည်ပေါ့နော်အဲ့ဒီဟာတွေကိုတကယ်မသိကြဘူးဟုတ်ဒါပေမဲ့တချို့ကသိတယ်မတိကြအောင်ဆောင်နေဆောင်ညင်းတဲ့ကုန်းနဲ့ပြောလို့ရာဓုဟာနာပါဝါရာရေးအတွက်ဒါတိတိနဲ့မတိကြအောင်ဆောင်ပြီးတော့ထက်ကခိုင်းလို့အဲလုတ်တဲ့အတွက်ဒါရလူလာချက်အဲဒီနေ့အခုလက်ရှိဒါဒီ2021ဒါဒီဟိုဟာမှာတော်လိုင်းကာလာကြီးမှာဒီလိုမျိုးလူကြီးတွေရငါတကောကောတဲ့လုံရက်တွေကြောင့်အဲဒါမုံဆူးမှာပေါင်းများစွာ
ဖြစ်သွားခဲ့တာပေါ့နော်ဟုတ်တယ်ဘုရားမှာများသွားဖြစ်သွားခဲ့တာဟုတ်တယ်အဲ့လိုမျိုးဟိုဘာလဲလှရောသားတွေပြောသလိုပဲဒီကလှရောသားတွေဘာပြောလဲဆိုတော့ဒီသူတို့ရွာကိုဟိုဘာလဲဆရာဝန်အစ်တစ်ပြောင်းလာတယ်ဗောလားဟုတ်ဆရာဝန်အစ်တစ်ပြောင်းလာတော့ပထမတစ်ယောက်တော့ကူးတယ်တည်သွားတယ်ဒါတော့ဒါဟိုဟာဖြစ်လို့ဖြစ်လို့ပါလေတိုက်ဆိုင်မှုပါပေါ့နာနောက်တစ်ယောက်သွားကူတယ်သေသွားတယ်ညတခါနောက်တစ်ယောက်ထက်သွားကူတယ်နဲ့သေသွားတယ်သေသွားတော့သူတို့ကဒီသူတို့လာတော့ရွာကမြို့နယ်ကိုစာတင်လိုက်တယ်တဲ့အဲဆိုဘလို့တင်လိုက်လဲလို့ဆိုတော့အဲဇီဆရာဝန်ကိုပြောင်းပေးမလားတင်ချိုင်းကိုချဲ့ပေးမလားညဆရာဝန်ကိုပြောင်းပေးမလားတင်ချိုင်းကိုချဲ့ပေးမလားဆိုပြီးတော့မြို့နယ်ကိုစာတင်လိုက်တဲ့အချိန်မှာဒီဆရာဝန်နဲ့ပြောင်းသွားရဲဆိုလို့ပဲအဲတော့လက်ရှိဒီစစ်ကောင်စီရဲ့အောက်ခြေကစစ်တီရဲမီတွေရဲ့စိတ်ထဲမှာလည်းအိုက်တိုင်းဖြစ်နေပြီ။သူကဒီမင်းအောင်လိုင်ကိုချိန်ပေးမလား။စစ်တီကြီးချဲ့ပေးမလား။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။စစ်တီကြီးမဆန့်တော့ဘူး။မဆန့်တော့ဘူး။မဆန့်တော့ဘူး။သူကတကိုယ်လုံးမျိုးလိုမရတော့ဘူး။သူကတပိပတ်လေးလေးပဲတပိပတ်လေးခန်းတပိပတ်လေးအုတ်ခုံလေးပဲရတော့တယ်။အဲ့ဒီအုတ်ခုံလေးမှာကိုပိုင်နံပါတ်နံပါတ်လေးနဲ့နော်။အဲ့ဒီမှာသူကအဲ့လောက်ဆိုလုံလောက်တယ်လေ။အခုကဓာတ်ပေါ်ဒီမှာပြန်မရဘူး။အဲ့သူကအယိုးပြပဲရတာ။ဟုတ်ရပါရ။အယိုးပြပဲရတယ်။သူကအဲ့ဒီနေရာမှာသူ့ရဲ့တာခင်သီတမုံတို့ဘာလို့ဆိုရင်သူဘယ်လိုများနေမလဲပေါ့နော်။ဟုတ်တယ်။ဒီအကြောင်းအရာတွေပြောမှာကျွန်တော်တို့ဒလိုင်းရေးနဲ့လည်းချိန်ထိုးကြည့်မိတယ်ပေါ့ခေါင်းက။ကြည့်မိရဲဆိုတော့ကျွန်တော်ခုနကြုံရတဲ့ဖြစ်ပျက်ဆိုရင်ဒါလူကြီးတယောက်ကပေါ့နော်။လောက်အဖွဲ့ရဲ့ခံစားနေရတဲ့ဒုက္ခဒုက္ခသူရင်ဆိုင်လာရတဲ့အခက်ခဲဒါမျိုးကိုစာနာနားလည်ပြီးတော့သူတို့ဖြည့်ဆည်းပေးရမှာပေါ့နော်ဖြည့်ဆည်းပေးရမယ့်အပိုင်းမှာဖြည့်ဆည်းပေးပေးနဲ့မင်းဘာလို့ပြေးလာရတာလဲမင်းပြေးလာတော့မှ uniform တော့မပါဘူးပြီးငါ့ကိုလာတွေ့တာတော့မှဟို uniform တတ်မှတ် uniform တော့မဝတ်ဘူးဆိုတဲ့ပုံစံမျိုးနဲ့သူ့ကိုတမင်ထိုးချပြီးတော့အပြစ်တင်တယ်ပြီးရင်ခုနလိုຢာလူကြောက်အောင်လှုပ်လိုက်တယ်ပေါ့နော်ဆိုတော့ဟိုတကယ်အရေးကြီးတဲ့ဟာကိုဒီကောင်ကြီးမေ့တယ်ပေါ့နော်အကျောင်းဒီဘက်မှာရှိတဲ့ဥဆောင်တဲ့သူတွေအဲ့လိုမဖြစ်ဖို့လဲရေးကြည့်တယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့တော့အဖွဲ့တွေတကယ်စုံနေကြတယ်တကယ်လုံနေကြတယ်ဟုတ်တယ်အဲအဲ့ဒီပုံမှာအဲဒီကျွန်တော်တို့ဘာတွေဖြည့်ဆည်းပေးနိုင်မလဲဆိုပြီးတော့လူကြီးလုပ်တဲ့သူတွေကပို့ပြီးတော့စဉ်းစားတွေးတောတင်တယ်အဲပြီးတော့အောက်ကအဖွဲ့တွေကိုကျွန်တော်တို့တက်နိုင်သလောက်ဖြည့်ဆည်းပေးတာမျိုးပေါ့နော်နောက်ဆုံးကျွန်တော်တို့ဖြည့်ဆည်းပေးဖို့ခက်ခဲနေတယ်ဆိုရင်တော့မှသူရင်ဆိုင်နေရတဲ့အခက်အခဲအတွက်ကျွန်တော်နှစ်သိမ့်ပေးတာမျိုးသူ့ကိုအားပေးတာမျိုးသူစိတ်ထဲမကြသွားအောင်ပေါ့နော်အဲအဲ့လိုပုံစံမျိုးတွေကိုကျွန်တော်ကပေါင်းဆက်နေရမယ်ပေါ့နော်ပြီးရင်အဲ့လိုမျိုးနားလည်နေရမယ်ပေါ့နော်အောက်ကအဖွဲ့ကလည်းအဲခုနလိုပေါ့နော်အောက်ကအဖွဲ့ဆိုတာတဲ့ဒီလူကြီးနဲ့လက်အောက်နဲ့ကြားမှာဒါဒါပေါင်းဆက်ညှိနှိုင်းပေးရတဲ့ဒါ step တွေတော့ပေါ့နော်အဲအဲ့အဖွဲ့တွေဆိုရင်လည်းဒါကျွန်တော်ဆိုအဲ့ညမှာနေခဲ့ရတယ်ပေါ့နော်နေခဲ့ရတော့ဒီအောက်ကအဖွဲ့ရဲ့အခက်ခဲကိုကျွန်တော်ရှင်းပြတာတော့သူကလက်မခံခဲ့တာလက်မခံခဲ့တာဒါမဲ့ကျွန်တော်ဒီဘက်မှာလည်းအဲ့ဟာမျိုးမဖြစ်စေချင်ဘူးဆိုတော့ရှင်းပြတဲ့ဟာကိုတခြားလူကြီးတယောက်ဖြစ်တဲ့အတွက်ခေါင်းအေးနဲ့နားထောင်ဒါဖြစ်တင်လားမဖြစ်တင်ဘူးလားပြီးမှဆုံးဖြတ်ပေါ့နော်အဲ့ရှင်းပြခွင့်တော့မပေးဘူးဆိုတဲ့ဟာလည်းမဟာအမားကြီးပဲပေါ့နော်အဲနောက်တစ်ခုကဘုံကအဲ့လိုပေါ့ဟိုအဲ့ step လုပ်တဲ့ကောင်ကလည်းရှင်းပြရတဲ့တတိရှိရကျွန်တော်ပြောချင်တာအဲဟိုကိုလူကြီးဘယ်လောက်ဒေါသထွက်တယ်သိတယ်သိရမလားငါဒါပြောလိုက်ငါမပါရိုက်မယ်ဆိုတာလည်းသိတယ်အဲဒါမဲ့ရအောင်ပြောခဲ့တယ်ဗျာဒါကကိုတာဝန်ကြီးတယ်ဘာလို့ဆိုတော့ तू မပြောခဲ့ဘူးဆိုရင်တော့မှဟိုလောက်ကသူ့ရဲ့အခက်ခဲကိုပြောပြရတဲ့သားနဲ့ဒီလူကတစ်ဆင့်ပြန်ပြီးမပြောပြရတဲ့အတွက်လူကြီးမသိဘူးဆိုတဲ့ဟာကြီးကနောက်နောက်ရကြကြီးအမှန်တော့အဲ့တော့ကို तू အခုနကလူကြီးကအေးအေးယူလိုက်တဲ့ခါမှာ तू မှတာဝန်မကင်းဘူးဆိုရယ်စိတ်မျိုးဖြစ်အောင်အခုအဲ့လိုမဟုတ်ပဲနဲ့ရှင်းပြတဲ့အတွက်ကျွန်တော်ဆိုဒါဒီကိစ္စပေါ်မှာကျွန်တော်စိတ်မကောင်းတော့ဖြစ်မိတယ်ငါလည်းပြောရတာနဲ့ကွာပေါ့နော်ဒီလူကြီးကရုံညံ့တဲ့အတွက်ဒီလိုဖြစ်တယ်ပေါ့နော်ဒါပေမဲ့တကယ်သာအဲကျွန်တော်တို့ဒီဘက်တော်လိုင်းမှာလဲပေါ့နော်အဲ့လိုမျိုး step မျိုးတွေဖြစ်စေချင်တယ်လောက်အောင်မှာဖြစ်နေတဲ့အခက်ခဲတွေလောက်အောင်ကိုလည်းလူကြီးရဲ့အခက်ခဲပြောပြဒီလူကြီးကဘယ်လိုပုံစံရှိတယ်အဲဒီလူကြီးကဘယ်လိုမျိုးသဘောထားရှိတယ်ဒီလူကြီးရဲ့လူလာချက်ကဘာဖြစ်တယ်အဲအဲ့လိုပဲလောက်အောင်မှာဖြစ်နေတဲ့အခက်ခဲကိုလည်းလူကြီးရောကောင်းမွန်ဆုံးတင်ပြပေးနိုင်အမေဆိုတာဒေါသထွက်နေတဲ့ကောင်ဟိုသွားပြီးတော့ဗောနော်ဟိုဟိုကျွန်တော်ဆိုပြဒေါသချို့ဆိုရင်ကျောင်းကကြည်ရအနေထားကြည်ရဒီလူကြီးကဘယ်ချိန်မှဘလို့စိတ်သဘောသားရှိတယ်လဲအဘယ်ချိန်မှပြောရင်ခွင့်ပြုပေးနိုင်လဲဗောနော်သူစိတ်ကြည်နေတဲ့ချိန်အဲသူမိသားစုနဲ့ဖုန်းရလို့အဲကျောင်းရှိတယ်မှာသူဖုန်းရကိုခက်ခဲပုံရအဲအဲ့လိုမျိုးဆိုရင်အဲသူဖုန်းရတဲ့ချိန်မှာသူပျော်ရွှင်နေတယ်အဲ့ချိန်မှသွားပြီးတော့လောက်အောက်အတွက်အခွင့်အရေးတောင်းပေးတယ်ကျောင်းဆိုရင်ဟာဗအဲဒီမှာအဖွဲတွေကဒါလာအေးလှုပ်ပေးလိုက်ကွာအဲအဲ့လိုမျိုးဗောနော်ဒီလိုအနေထားလေးတွေတော့သိရမယ်ဒီလိုမျိုးပါပါနဲ့နဲ့ဖြစ်ရမယ်ပြီးရင်ခုနလိုပေါ့ဒီတခုခုကိုပိုက်ထားတာမျိုးမဟုတ်ဘဲနဲ့ပေါ့နော်အဲဆက်ပြီးတော့တင်ပြပေးကြရှိရတင်ပြရမယ်အခုနောက်ပိုင်းမှာဒါမျိုးလေးနေနေတွေ့ရတယ်ပေါ့နော်ဆိုတော့ပြဿနာတခုဖြစ်လာတယ်ကျွန်တော်ကဖြေရှင်းရမယ်ဒါပေမဲ့ဖြေရှင်းတဲ့အဆင့်ကိုမရောက်ဘူးအဲဖြေရှင်းတဲ့ဟာဥမပဲဆက်ပြီးတော့မတင်ပေးတာမျိုးတွေလည်းဖြစ်လာနိုင်တယ်ဒါမျိုးတွေမဖြစ်စေချင်ဘူးပြဿနာကဖြေရှင်းမှပြီးမယ်ဟာအဲ့တော့အကျဲအကျဲမဖြစ်ခင်မှာဖြေရှင်းနိုင်အောင်အတွက်ကိုဒီနေရာမှာနေရတဲ့လူတွေဒီတာဝန်ယူထားတဲ့သူတွေကအရင်တာဝန်ရှိတယ်ပေါ့နော်
ဒီဟာကဘယ်အဆင့်ထိရောက်သွားပြီဆိုတဲ့ဟာမျိုးကအစကျွန်တော်ကသိနေရအဲ့လိုမျိုးပုံစံမျိုးလေးလည်းကျွန်တော်ကြားထဲမှာလိုအပ်တယ်ပေါ့နော်အဓိကတော့ဒီတော်လိုင်းနဲ့ချိန်ထိုးကြည့်တဲ့အခါဒီဖြစ်ရက်တွေရှင်ကြည့်တဲ့အခါမှာအကျွန်တော်တို့သင်ခန်းစာယူရမယ့်ဟာတွေကျိုးရှိမိစေမယ့်အရာတွေပေါ့နော်ဒါလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်နည်းပြောချင်ဆရာကြီးလှုပ်ချင်တာပေါ့ဒါကောင်းတယ်เนาะကျွန်တော်ပြောလဲဟာတကယ်ဖြစ်တဲ့ဟာမျိုးတွေเนาะဒါတော့လို့ကိုရောနဲ့အိတ်ချင်ပါပြီးတော့နောက်တစ်ခုနည်းနည်းထပ်သက်ပြောလိုက်ပါဦးမစစ်တပ်ကအခုဆိုဘုံကဟိုတတိတလုံးပေါ့နော်တတိတလုံးအဲစစ်တပ်ကအခုနောက်ပိုင်းဆိုရင်သူကတနည်းအားနဲ့တနည်းအားကိုစစ်ကူပေးနိုင်တယ်ဆိုတာရှားသွားတယ်ဟိုကရှားသွားတယ်ဒါကတော့တော်လိုင်းတက်ဖွဲ့တွေရဲ့ဖြတ်တော့တိုက်ခိုက်မှုတွေအပြင်ပေါ့နော်သူတို့အချင်းချင်းကြားမှာရှိတဲ့ရဲဘော်ရဲဘက်စိတ်တွေပျောက်ဆုံးလာနော်ပျောက်ဆုံးလာအခုကဘလို့ဖြစ်နေလဲဆိုတော့ဒီဘက်ကစီအေးအရန်ပေးနိုင်စီအေးဖီအားပေးနိုင်ပေးနိုင်တယ်ဆိုတဲ့အခါမှာအဲဒီတက်ဖွဲ့ကိုတိုက်တယ်အဲ့တက်ဖွဲ့ကိုရှယ်ကျိတ်ကျိတ်နေတဲ့အချိန်မှာသွားပြီးတော့နောက်တက်ဖွဲ့ကိုစစ်ကူခိုင်းတယ်ပေါ့နော်အဲစစ်ကူလောက်ခိုင်းတယ်စစ်တပ်ကဒါပေမဲ့အဲ့စစ်ကူကဒီကိုရောက်မလာရောက်မလာခါကျရင်ဘူးချိတ်မှာဘူးကြုံခဲ့ဘူးရမလားဖယ်ရောက်နေပြီလေသွားနေတယ်ဆိုတဲ့အာမျိုးတွေပေါ့နော်ပြီးရင်ဒါတက်တီတွေလိန်ပြတယ်အဲ့အဲ့လိုမျိုးနဲ့ပတ်သက်ပြောဖို့ဘယ်လောက်ထိစိုးစိုးဝါးကြုံခဲ့ဘူးတလဲစိုးစိုးဝါးဝါးတွေကတော့အဲဘယ်လိုပြောရမလဲပုံသဏ္ဍာန်အမျိုးမျိုးတွေတော့အမျိုးမျိုးတွေတော့ကြုံခဲ့ဘူးတယ်ပေါ့နော်ဟုတ်မျိုးမျိုးတွေကြုံခဲ့ဘူးတယ်ဘယ်လိုလဲဆိုတော့ဒါပြောမယ်ဆိုလို့ရှိရင်ဒီတိုက်ပွဲတွင်းတွေရောဟုတ်တယ်တိုက်ပွဲတွင်းမဟုတ်တာတွေကောအဲပြီးလို့ရှိရင်စီးပွားရေးဆန္ဒတွေကောဟုတ်အဲ့နော်အပြီးရင်အဲဗားလေစီးပွားရေးဆန္ဒရေပြီးတော့အဲဘယ်လိုပြောနှာဘူးဆန္ဒတွေတော့เนาะဒီလိုမျိုးတွေပေါ့မျိုးစုံကြုံခဲ့ဘူးတယ်ပေါ့เนาะဟုတ်ဟုတ်အဲစစ်ကြောင်းမူကဒီရွာကောင်မလေးဟိုသဘောကျနေဒီရွာကောင်မလေးကိုကြိုက်နေတဲ့ခါကျတော့ဒီရွာနေမခွာခြင်းဘူးဩအဲအဲ့လိုတော့ပေါ့ဘီဟုတ်တယ်ဟုတ်တယ်အဲ့တော့တခြားနေရာကိုသူကတခြားနေရာကိုနေမရှင်းမလွတ်တဲ့အချိန်မှာမြေပုံမှာပဲထိုင်ပြပြီးတော့ဘယ်ရောက်ပြီဘယ်ရောက်ပြီဟုတ်တယ်ဒါနှာဘူးဆန္ဒတော့တက်တီလိန်လဲမှုပေါ့နော်တက်တီလိန်လဲမှုပြီးတော့ရှင်စီးပွားရေးဆန္ဒဟုတ်စီးပွားရေးဆန္ဒကြတော့ तू ကဒီနေရာမှာထိုင်နေမယ်ဆိုလို့ရှိရင်ဟိုမှာတင့်မောင်ကိုနွားမောင်ကိုအဲအမျိုးမျိုးသွားနေတာသွားလို့ရှိရင် तू ကတွေ့ဒီမှာထိုင်ပြီးတော့မှဂိတ်ကောက်စားနေလို့ရတယ်ဟုတ်တယ်အဲ तू တက်ဖွဲ့ကြီးอ่ะအဲ့နေရာမှာမထိုင်မဲနဲ့ तू ကိုဟိုဘက်ကိုရွှေ့ခိုင်းတဲ့အချိန်မှာတကယ်ရွှေ့လိုက်လို့ရှိရင် तू ဒီနေရာဝင်ဝင်မရတော့ဟုတ်မရတော့တဲ့အတွက် तू ကမရွှေ့တာမျိုးပေါ့နော်မရွှေ့ဘဲနဲ့ဟိုဘက်ကိုရောက်နေပြီလို့ပြောပြီးကမှဒီမှာပဲနေတာမျိုးပေါ့အဲပြီးလို့ရှိရင်နောက်ကျန်တဲ့ဟာတွေအမျိုးမျိုးပေါ့နော်အဲဘာလဲဆိုတော့ရှေ့မှာကတကယ်မြေပြင်သတင်းအရာရှေ့ကရွာမှာအားမလို့ရှေ့ကဂုံးမှာရှေ့ကတောင်ဂုံးမှာတကယ်ရန်သူကအပိုင်ဆောင်နေတယ်သေကြတယ်တွိုင်းတွဲကိုတွဲရမှာချကိုချရမှာအဲ့တော့အထက်ဌာနလည်းအဲ့မှာရှိတယ်တွားတွားကိုတွားဆိုတော့မတွားရဲဘူးမတွားရဲဘူးမတွားရဲဘူးမတွားရဲတဲ့ခါကျဘယ်လိုလုပ်လဲဆိုတော့အခုနောက်ပိုင်းဖုန်းတွေပေါ်တဲ့ဖုန်းတွေပေါ်လာတဲ့ခေတ်ကျတော့ဘယ်လိုလုပ်လဲဆိုတော့လူကြီးကိုဖုန်းခေါ်တယ်ဖုန်းခေါ်ပြီးတော့ကိုယ့်ကိုတနှက်ပြပြတယ်မိုးပေါ်ထောင်ပြပြဘုံဘုံဘာညာပေါ်တရားအာဘာချနေပြီပေါ့ဒီဟာဒီကောင်တွေတွေ့ဟိုဘက်ကိုတောင်ဘက်ကိုဆုတ်သွားတယ်အနောက်ဘက်ကိုဆုတ်သွားတယ်လို့တို့ဒီကမှာကိုကထိုင်ရနေရနေဟောဖြစ်တယ်အဲပြီးလို့ရှိရင်သူကအဲဒီဘယ်လိုပြောရမလဲဆိုအဖွဲစီတို့ပေါ့နော်အဖွဲစီဆိုမိဖက်အဖွဲစီတွေပေါ့နော်မိဖက်အဖွဲစီစီကမိုင်းလေးတစ်လုံးနှလုံးတော့တောင်းတာတို့အဲပြီးရင်မီဂျိုမောင်းပြဲပေါ့အညီလေးကတနက် AK အစုတ်တက်တက်လောက်တောင်းတာတို့အဲဖြစ်ပြတယ်အဲတိုက်ပွဲဖြစ်ပြတယ်တွေးသားတွေတွေးတယ်တွေးခွက်တွေတွေးတယ်ပေါ့နော်တွေးပြီးတော့မှဒီကောင်လေးစီကတနက်တလဲပေါ့နော်ဒါ AK တလဲပြုတ်ကြပြီးတော့မှကြံခဲ့တာတွေ့တယ်လို့ပါလို့အမျိုးမျိုးပေါ့နော်အမျိုးမျိုးတက်တီလိန်လင်နေကြတော့ဒါပုံသဏ္ဍာန်အမျိုးမျိုးနဲ့တော့အကြုံခဲ့ရတာရှိတယ်ဟုတ်ဟုတ်ဟုတ်အဓိကကျွန်ကဒီတက်တီတက်လို့ကိစ္စပြောတယ်ဆိုရင်ဒါကျွန်တော်တော်လင်းဖွဲ့ရဲ့အတွက်လည်းအရင်ကြီးကြည့်တယ်ပေါ့နော်အဲတကယ်တော့စစ်တပ်ကအခုလိုမျိုးဖြိုပြဲဖြစ်နေတာကကျွန်တော်တက်သေးစဝင်နေရပါပေါ့နော်ကျွန်တော်ဒါဒီပေးနေတော့ဘက်မှာဆိုလဲဘုခုနပြောတဲ့ဟာလည်းတပုံစံနဲ့ကျောင်းကပေးနေတော့မှစစ်ကြောင်းတစ်ထိုင်နေပါတော့အဲစစ်ကြောင်းနှစ်ကလှုပ်ရှားသွားရတယ်သူကဒီ 4K တို့ဒီ7000အပြင်ဒီဘက်ကြောက်တောင်တို့အဲအဲ့လိုဘက်တွေကိုသူတောက်လျှောက်သွားနေရအဲ့လိုသွားနေရအချိန်မှာအဲခုနလိုသူနှာဘူးကြတာဒုတိုင်စီအဲဒုတိုင်ဘူးကနှာဘူးကြတော့အဲ့နေရာကနေပြီးတော့မခွာချင်းအောင်သူကမခွာချင်းတော့ခုနလိုအာတောက်လျှောက်ရှောက်ပြီးတော့မြေပုံမှာရှောက်ပြပြီးတော့ဗောနော
ဘယ်တိုးနေပြီဘယ်ရောက်နေပြီဘယ်ရောက်နေပြီဆိုတဲ့ဟာမျိုးတွေလှုပ်တယ်ပေါ့နော်ပြီးရင်သူတို့လှုပ်တတ်တဲ့အချင်းကဘုံတိပါရဲ့ဟိုကသူကတကြောင်းတော့အရင်သွားလိုက်တယ်သွားလိုက်တယ်သွားပြီးသားရင်နောက်တစ်ခေါက်ငါ့ကိုအဲ့လမ်းကြောင်းသွားခိုင်းပါဆိုရင်သူတိနေပြီရောအမှတ်ထားတယ်ဓာတ်ပုံမှတ်တမ်းတွေလှုပ်လာတယ်ဟိုကပေါ့ဓာတ်ပုံမှတ်တမ်းတွေလှုပ်ထားတယ်ပြီးလို့ရှိရင်သူကမြေပြင်တွေးရှိချက်သူကညနေရောက်လို့ရှိရင်မြေပြင်တွေးရှိချက်တင်ရတာပေါ့ဟုတ်တယ်တင်ရတဲ့အခါမှာပရမတ်ခေါက်သွားခဲ့ဘူးရဲ့အခါကျတော့တိရမှတ်ထားအောက်ချေအောက်ချေရှုပ်တော်တို့တော်တွေတွေးတယ်ရောပါရေးနေတွေပါတယ်လို့တိရဘော်တကြီးရေရှောက်ရေးပေါ့တိရဒီလိုမျိုးတွေပေါ့ဒါအမျိုးမျိုးကတော့ဒါတက်တီကတော့အမျိုးမျိုးလိန်လိန်နေတယ်နေရောပေါ့နော်ပြီးရင်အဲ့လိုသူကအဲ့ဒီနားမှာရှိတဲ့ရွာကန်တွေဒေသခံတွေရဲ့အဆက်အသွယ်တွေယူလာတယ်ယူလာပြီးရင်ဘာဖြစ်သေးလဲဒီနေ့ဘာထူးသေးလဲဘာလဲအဲကျွန်တော်ဒါဦးလေးတဲ့နေတင်တဲ့ခါကျရင်သူတို့ရှောက်တင်တာမျိုးရှိရပါတော့အဲ့ဒါတော့ဒါသူတို့ကဒါစနစ်တကျပုံစံမျိုးလိန်တာပေါ့နော်ဒါပေမဲ့အဲ့လိုလိန်ရချင်းအကျိုးဆက်တရားဆိုးတယ်ပုံမှန်သီလားအဲတကယ်တမ်းပေါ့နော်သူတို့ကိုဒါမြေပုံမှာသွားခိုင်းတဲ့အချိန်မှာသူကဒီနေရာရောက်ပြီဆိုရင်သူလိန်ထားမယ်ပေါ့နော်တကယ်တမ်းမသွားဘူးဒါပေမဲ့အဲ့နေရာနဲ့အနီးမှာကျွန်တော်ရဲ့တခြားတပ်ဖွဲ့တွေကတိုက်ပွဲဖြစ်မယ်တိုက်ပွဲဖြစ်မယ်ဆိုလို့ရှိရင်ဘလုံးမဟုတ်စစ်ကူလိုက်ဖို့ဘလုံးမဘလို့ရတော့ဟာမိုနီမဖြစ်တော့ဘူးမဖြစ်တော့ဘူးတကယ်တမ်းသာသူကသူပြောထားတဲ့ရေပုံညုံးမှာပဲရှိတယ်ဆိုရင်သူသွားရင်စစ်ကူမှီတယ်အဲ့အဖွဲတွေကိုကယ်တယ်လို့ရတယ်အဲ့အဖွဲတွေစစ်ကူပေးလို့ရတယ်ဒါပေမဲ့ तू ကလိန်လယ်ထားတာဖြစ်တဲ့အတွက် तू အနေနဲ့သွားဖို့ဘလုံးမှမဖြစ်နိုင်တော့အဲကျွန်တော်ကအဲ့ဒါတွေကအရန်ဆိုးတဲ့လိန်လယ်မှုတွေပေါ့နော်အဲ့တော့ကျွန်တော်တော်လိုင်းဘက်ချမ်းမှာအဲ့လိုမဖြစ်စေချင်ဘူးမဖြစ်စေချင်ဆိုတော့ကျွန်တော်ကစစ်သားပြည်ပြည်သားသားလုံးစေချင်တယ်စစ်တပ်ကမကောင်းတဲ့ဟာတွေကိုကျွန်တော်ကအတူတူဘောပြောနေရမဟုတ်ဘူးပေါ့နော်အဓိကတော့သင်ခန်းစာယူစေချင်တယ်ဒီလိုမျိုးလှုပ်လိုက်တဲ့ဟာရဲ့အကျိုးစားကကျွန်တော်ရဲ့တပ်ဖွဲ့တွေအသက်တွေအများကြီးပေးလိုက်ရတာရှိတယ်အဲပြီးရင်ခုနလိုပေါ့နော်အခုအတ္တကြီးလိုက်တာဖြစ်တဲ့အတွက်အခြားတပ်ဖွဲ့တွေကိုကင်နိုင်ရတဲ့အားနဲ့မကင်နိုင်လိုက်ဘူးဆိုတာဖြစ်သွားစေတယ်ပေါ့နော်အဓိကတော့တက်တီကိုလည်းပြီးရင်နောက်တစ်ခုကပုံမှာသူတို့ဘာကြောင့်လိန်ရလဲဆိုတာလက်အောက်ကပေါ့နော်တခါကျရင် G3 ဆိုတဲ့ကောင်တွေဒါသိရမလားဘုံအဲလိုကောင်မျိုးတွေကမြေပုံထဲမှာတစ်ထွာလောက်ပြရင်ပြရတယ်သိရဟုတ်တယ်ဟုတ်တယ်ဒီကိုနောစိတ်ဓာတ်တွေကျဲဓာတ်တွေသူတို့မသိကြဘူးမြေပုံထဲမှာဘယ်နှက်ွက်ရှိရမယ်ပေါ့နော်ဒီနေ့ကနေမနေ့9နိုင်ခွဲကနေစပြီးတော့ဒီနေ့ရောင်းဟွာပေါ့နော်ရီပန်းချက်နေရဘယ်နေရာအထိဆိုပြီးတော့မြေပုံထဲမှာသူတို့ကသူတို့တထွာတန်းတိုင်းပြချလိုက်တဲ့ဟာအောက်မှာဘလုံးမှမသွားနိုင်ဘူးပေါ့အဲ့လိုမသွားနိုင်တဲ့အခါတွေမှာတပ်ဖွဲ့တွေကလိန်ရတယ်ပေါ့နော်လိန်ကြတယ်ပြီးရင်ခုနလိုပေါ့တချို့ကျကြိုသွားထားတယ်ဆိုတော့နောက်နေ့ငါ့ကိုဘယ်နေရာသွားခိုင်းမလဲမသိဘူးအဲငါနောက်နေ့ဒီနေရာကိုသွားခိုင်းလောက်တယ်အဲ့ဆိုရင်ငါအဲ့နေရာတဲ့တခွက်လောက်တော့ကြိုသွားထားမှရမယ်ဒီလိုမျိုးပုံစံမျိုးတွေလုပ်တဲ့အခါတက်တီတွေကလိန်မိသားဖြစ်သွားကြ။အဲကြခုနကလို့ကျွန်တော်အရေးပေါ်ဖြစ်စဉ်တွေဂျုံလာတဲ့အခါမှာဘလို့မှအဆင်မပြေနိုင်ဘူး။အပေါ်ကအဖွဲတွေရောအောက်ကအဖွဲတွေရောဒုက္ခများကြရတယ်ပေါ့နော်။အဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ဒီဘက်ကအဖွဲတွေအနေနဲ့လည်းအထက်ကလည်းအောက်ကိုခိုင်းမယ်ဆိုရင်ဖြစ်နိုင်တယ်လို့ခိုင်းစေချင်တယ်။ဆိုတော့သူတို့အတွက်တကယ်ကိုချင်းစာပြီးတော့ပေါ့နော်။အဲဒီနေရာဆိုရင်ငါဆိုရင်ရောသွားနိုင်မလားဆိုတဲ့ဟာမျိုးပေါ့နော်။ဒီလောက်ကွန်တိုစိတ်နေတဲ့နေရာမျိုးမှာပေါ့နော်။အဲရှူတွေကြောက်တွေတောင်းနေမြင့်မတ်ဆောက်နေတဲ့နေရာမျိုးမှာဒီလိုမျိုးတထွာတပိုင်းပေးလိုက်ရင်ငါဆိုရင်သွားနိုင်မလားပေါ့နော်မသွားနိုင်ဘူးဆိုဖြစ်နိုင်တာတော့ကိုပြောအောင်အဓိကတော့လူကြီးကိုလည်းတင်ပြရရမှာပေါ့နော်အားအပါဒီနေရာကတော့ဒီကနေဒီလိုသွားတဲ့အခါမှာဘလို့မှမဖြစ်နိုင်ဘူးဒီနေရာမှာဒီလိုအခြေအနေရှိတယ်အဲ့ဒါကြတော့ဒီလောက်ပဲသွားခိုင်းထားတယ်ဟဲ့အဲ့လိုမျိုးပေါ့နော်အဲ့လိုပုံစံမျိုးလေးကြောင့်လှုပ်ဆောင်တင်တယ်ပြီးတော့အောက်ကလည်းစနစ်တကျနဲ့အတိအကျအမှန်ကန်လှုပ်ဆောင်တင်တယ်ပြီးတော့အထက်ကနေကြည့်နေရတာဖြစ်တဲ့အတွက်ပေါ့နော်အထက်ကလူတွေမြင်နိုင်တယ်လားအောက်ကလည်းမမြင်နိုင်ဘူးအဲ့တော့သွားခိုင်းပြီဆိုတဲ့နေရာမှာရီပန်းချက်ရှိတယ်ပေါ့နော်ဆိုတာသတင်းပေါ်လို့သွားခိုင်းတာလည်းဖြစ်မယ်ထိန်းချင်လို့သွားခိုင်းတာလည်းဖြစ်မယ်ပိတ်ချင်လို့သွားခိုင်းတာလည်းဖြစ်မယ်ပေါ့နော်အဲ့လိုအခြေအနေမျိုးမှာကိုကလိန်လဲမယ်ဆိုရင်အထက်ကရင်မှန်းချက်မပြေဘူးစီအကောင့်ထဲမှာပေါ်ဘူးပေါ့နော်အဲကြောင့်အဲ့ဟာနဲ့ပတ်သက်လို့စစ်တပ်ကလုတ်တဲ့ဟာမျိုးတွေမလုတ်စေချင်ဘူးအဲတကယ်ကိုစနစ်တကျနဲ့ပေါ့နော်မမှန်ကန်ကန်နဲ့စစ်သားပြည်ပြည်သားသားလုတ်ဆောင်မယ်ဆိုရင်တော့ကျွန်တော်တို့လိုင်းအတွက်အများကြီးကြိုးရှိမယ်လို့ကျွန်တော်ယုံကြည်တယ်ပေါ့နော်အဲ့တော့စကားဝိုင်းတွေကလည်းတော်တော်လေးကြာသွားပြီပေါ့နော်လေဘောနေရလဲတော်တော်လေးကြာသွားပြီပေါ့နော်မတော်ပါမစားရနဲ့ပြောနေရဆိုတော့ဘုံနှစ်ချုပ်လေးနဲ့ဟိုပါလေသုံးသပ်ပြီနှစ်ချုပ်လေးကတော့ဒါဟိုကျွန်တော်တို့ကကျွန်တော်ဆိုလို့ရှိရင်လည်းဒါ2002ခုနှစ်ပေါ့နော်2002ခုနှစ်ဖေဖော်ဝါရီ25ရက်နေ့မှာစစ်တပ်ထဲကိုဆရောက်ပြီးတော့တောင်းရင်ထမ်းဆောင်ခဲ့တာပေါ့နော်အဲစီဒီအန်လောက်တာတော့2022ခုနှစ်မတ်လ25ရက်နေ့ပေါ့နော်မတ်လ25ရက်နေ့တော့နှစ်20နဲ့တလားတိတိဒါစကားသားထဲမှာနေခဲ့တဲ့ဟုတ်ကဲ့အတွေ့အကြုံတွေပေါ့နော်အဲတချို့ဟာကြရင်ဟာတာလေးတွေပေါ့တချို့ဟာကြရင်ဝမ်းနည်းစရာလေးတွေပေါ့နော်အဲတချို့ဟာကြတော့စိတ်နာစရာလေးတွေပေါ့ဒါလေးတွေအများကြီးကျွန်တော်မှာရှိသလိုဘိုးကြီးထဲမှာဆိုလို့ရှိရင်လည်းသူဆိုရင်ကျွန်တော်တဲ့9နှစ်နောက်ကြတာဖြစ်တဲ့အတွက်စစ်တပ်ထဲရောက်တာ9နှစ်နောက်ကြတာဖြစ်တယ်သူဆိုလို့ရှိရင်လည်းဒါစစ်တပ်ထဲမှာ18နှစ်15နှစ်လောက်15နှစ်ဝင်းကျင်တော့ရိုင်းမကွာလိုက်နဲ့ရိုင်းမကွာလိုက်နဲ့15နှစ်ဝင်းကျင်တော့တာဝန်ထမ်းဆောင်ခဲ့တဲ့ကျွန်တော်တို့နှစ်ယောက်ရဲ့အတွေ့အကြုံတွေက
ဒါကျွန်တော်တို့တွေညာဘက်တွေမှာအလင်းသိင်းအလင်းသိင်းတို့ဒါကျွန်တော်တို့ပြည်သူကိုတချို့ဟာလေးတွေကြဘူးဒုရလည်းဖြစ်စေမယ်တချို့ဟာလေးတွေကြလို့ရှိရင်စစ်တပ်ရဲ့ကျင်းစရိုက်ကြီးကျင်းစရိုက်လေးတွေပေါ့နော်လေးထားတွေတတိထားမယ်အကြောင်းအရာလေးတွေကိုကျွန်တော်တို့တိုက်ဆိုင်တိုက်ဆိုင်တယ်လို့ပြောပြပြီးသွားပါမယ်ဒါပေမဲ့ကျွန်တော်တို့ညာဘက်ရိုက်ရတဲ့အခါကျတော့ကျွန်တော်တို့တွေတွားရေးလာရေးတွေမှာကျွန်တော်တို့မှာတခြားနိုင်ငံဖြစ်တဲ့အကန့်တ်ချက်လေးတွေရှိလို့အများတန်းမတင်ဆက်နိုင်တာတော့ခွင့်လွှတ်တီးခံပေးကြဖို့ပြောကြရင်လည်းကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီမှာပဲညီကုန်းချုပ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်